ုံးမဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။မနေ့ညကတော့စိတ်ဝင်စားစရာအင်္ဂလန် Premier League ပွဲတွေ La Liga ပွဲတွေနဲ့ Serie A ပွဲစဉ်တွေကစားခဲ့ပါဗျ။စိတ်ဝင်စားစရာပွဲစဉ်တွေရဲ့ကျွန်တော်တို့သုံးသပ်ချက်တွေအချိန်ကျရောက်လာပါပြီ။ဒီနေရာမှာဇူလိုင်23ရက်နေ့မှာလုပ်မဲ့ Manchester City ရဲ့ဥရောပဝင်ခွင့်ရဖို့မရဖို့ဆုံးဖြတ်မှုမှာ Premier League ရဲ့ဝင်ခွင့်တွေအားလုံးကအရေးပါတယ်။ဒီကြတာတော့ဂူလိုရိုစင်မှာဝင်ခွင့်အဆင့်3နဲ့4အတွက်နှစ်နေရာအတွက်ကိုကြည့်နေလို့တကယ်လို့များမန်ချက်စတာစီးတီးပဲရဲ့ရင်3နေရာအထိဖြစ်သွားမယ်။ဒါအပြင်ယူရိုပါလိပြိုင်ပွဲကလည်းဒီဘယ်လိုပြောမလဲအဆင့်5အပြင်ဒီ EFL ကပ်မှာမန်စီးတီးပဲပိုဆွဲတော့အဆင့်6နဲ့တကယ်လို့ FA ကပ်မှာပါပြောင်းလဲမရှိဘူးဆိုတော့အဆင့်9ထိရနိုင်တဲ့အတွက်ကြောင့်ယူရိုပါလိ3နေရာ၊ချန်ပီယံလိ3နေရာစိတ်ဝင်စားစရာရှိတယ်။ဆိုတော့မနေ့ညကဖက်ဂွာဒီယိုလာရဲ့မန်ချက်စတာစီးတီးကအဝေးကွင်းမှာ3ပွဲဆက်ရှုံးပြီးတော့မှအိမ်ကွင်းမှာ3ပွဲဆက်နိုင်တယ်နိုင်နာတော့မှ performance အပြည့်နဲ့နိုင်နာဖက်ဂွာဒီယိုလာလိုချင်တဲ့ performance အပြည့်မန်ချက်စတာစီးတီးရဲ့ဒီနေ့ရသည့်အဓိကပြဿနာကအင်ကွင်းဝီဝေးဝေးကွင်းမှာလူစုံတက်စုံကစားပြီးတိုက်စစ်အပြူကစားတယ်တကုံတိုက်စစ်စင်ကစားတဲ့အခါမှာသူလိုချင်တဲ့ performance ပေးတဲ့တွေအတွက်တကယ်ကြိုက်တဲ့ဖြိုပြမှုရတဲ့အသင်းတစ်သင်းပြင်တွေ့ရတယ်ဒါပေမဲ့ရေရှည်ခီးရှည်ကြီးသွားတဲ့အခါမှာကျတော့ကစားမလို့ရဲ့ကြန့်ခိုင်မှုခြေသွမ်းပိုင်းကျလာတယ်တခိုင်မှုအားနည်းတဲ့အခါမှာပွဲတိုင်းကို concentrate 100% အာရုံမဆိုင်နိုင်တော့ဘူးဒီလိုမျိုးပေါ်တဖြည်းဖြည်းနဲ့ရလဒ်တွေဆိုးလာတဲ့အချက်တစ်ချက်လည်းပါတယ်ဒါပေမဲ့ Guardiola ကတော့သူ့နည်းသူ့ဟန်သူ့ view အတိုင်းကိုဘယ်တော့မှမပြောင်းလဲဘူးသူ့ရဲ့ philosophy က keep the ball pass the ball pass the ball and attack attack ဒါပဲသူကဒါကြောင့်သူ့အသင်းကိုကြည့်ရင်နှစ်စဉ်တရာသီလုံးအတိုင်းတာနဲ့ပြိုင်ပွဲရဲ့မှာ goal 100ကျော်သွင်းတဲ့အစဉ်လာကိုအမြဲတမ်းတွေ့ရတယ် Guardiola က Newcastle ကစားရခတ်ပြီးတော့ခြေမှန်နေတဲ့အသင်းကိုဂိုးပြတ်နိုင်လိုက်တယ်။ကူလောဆယ်မှာဂွာဒီယိုလာအသင်းက86ဂိုးသွင်းပြီးတော့ပရီးမီယာလိမှာဂိုးသွင်းစွမ်းရည်ပြပြီးဒါပေမဲ့အဓိကပြဿနာကခံစား34ဂိုးထိပေးထားရတယ်။34ပွဲမှာ34ဂိုးဆိုတော့တပွဲတစ်ဂိုးလုံးပေးထားရတယ်။ဂိုးဒီဖရင့်ကတော့52ပေါ့။မန်စီးတီးရဲ့အဓိကဒီနှစ်ရာသီရလက်ကအိမ်ကွင်းရလက်ဆိုပေမဲ့လည်း73ပွဲနိုင်2ပွဲသေး2ပွဲရှုံးပေါ့။မနေ့ကကစားခဲ့တဲ့ပွဲကိုကြည့်ရင်မန်စီးတီးကသူ့ရဲ့အဓိကကစားသမားတွေတော်တော်များများပါဝင်ကစားသွားပြီးတော့အင်ကွဲမှာ Newcastle ကို5ခုပြတ်နဲ့နိုင်လိုက်တယ်။နိုင်လိုက်တဲ့နေရာမှာတိုက်စစ်မှုကာဘရီယယ်ဂျေဆူပြီးတော့မှ Ray Mares ပြီးရင် David Silva နဲ့ Raheem Sterling David Silva ဆိုရင် free kick တော်တော်လေးကိုလှတယ်ဗျာ34နှစ်ရှိတဲ့သူလူကစားမတစ်ယောက်ကဲ quality ဟာနှမျောဖို့ကောင်းတယ်ဗျာအမှန်တိုင်းပြော City မှာနောက်ထပ်200တိလောက်ကောင်းကောင်းကစားလို့ရသေးတယ်။ Ray Mares ကိုသွင်းလိုက်တဲ့အချိန်မှာဒီနေ့ရသည့်အတွင်းမှာ Manchester City အတွက် Premier League ပြိုင်ပွဲတွေမှာမတူညီတဲ့ကစားသမား5ဦးက10ဂိုးနဲ့အထက်သွင်းလိုက်တယ်ဒါဟာအင်မတန်အမခန်းတဲ့ရလတ်တစ်ခုပါဆိုတော့မန်စီးတီးကအခုအဲ့ဒီပွဲမှာဘောလုံးဖေးပို့မှု 93.9% complete ဖြစ်တယ်ကလပ်အသင်းတစ်သင်းတည်းကပဲ840အကြိမ်ဖေးပို့တယ်988အကြိမ် complete ဖြစ်တယ်နောက်တစ်ခုကတော့မန်ချက်စတာစီးတီးအတွက်အမှန်တိုင်းပြောရင်ရီယာဒီမာရော့တေချာပေါ့ခံစစ်လို့တယ်ဗျဂွာဒီယိုလာအတွက်တော့အဝေးကွင်း3ပွဲဆက်ရှုံးနေမှုအဆုံးသတ်ပြီးတော့အင်ကွင်းမှာ performance ကောင်းကောင်းဖက်ဂွာဒီယိုလာစတန်ဒတ်ထားတဲ့ performance မျိုးပြသပြီးနိုင်သွားတယ်လို့ပြောချင်တယ်။နောက်ထပ်တစ်ပွဲကတော့ပူပူနွေ့နွေ့ချန်ပီယံလီဗာပူးပါ။ဝေးကွင်းမှာ Brighton နဲ့ကန်ရတယ်။ဒီဘက်မှာ Liverpool ကိုကျွန်တော်ချီးကျူးစရာတစ်ခုရှိတာကဂိုးလမား Alisson ပါ။တေချာပေါက် Brighton ရဲ့ရနိုင်တဲ့ဂိုးတော်တော်များများကိုသူကာကွယ်သွားတာ။ Liverpool ခံစစ်ကအမှန်တမ်းပြောရင် Joe Gomez နဲ့ဒီတစ်ဖက်က Van Dijk မှာ Joe Gomez ကိုနည်းနည်းလေးအဓိက target ထားသွားတယ်။ Brighton ဟာ Graham Potter လက်ထက်မှာတော်တော်ကိုသိတာလေ။အသင်းကြီးတွေကိုလည်းရှင်ကစားနိုင်သလို chance လေး create လုပ်နိုင်တယ်။ဒါကြောင့်လည်းသူ Arsenal ကိုနိုင်တယ် Leicester City ကိုတေးကြတယ်။ United ကိုရှုံးမယ်မှာ Liverpool ကိုအကျိတ်နဲ့ကစားခဲ့ရတယ်။ Liverpool မှာတော့ထုံးစံတိုင်းပြဆရာကြီးကတော့ Mo Salah ပေါ့။ Mo Salah ကအရန်ကြိုးစားတယ်။ဒီနေ့ဘက်မှာ Firmino သုံးတယ် Salah သုံးပြီးတော့တစ်ဖက်မှာတော့ဒီ Sadio Mane နေရာမှာ Chamberlain သုံးတယ်ပေါ့။ဒါပြီးတော့မှနောက်တက်မှာ Nico Williams ပေါ့။ပုံမှန်ဆို Nico Williams က right back ကစားဖြစ်မယ်။မနေ့ကတော့ဒီ Andy Robertson ရဲ့ဘယ်တောင်းမှာကစားသွားတယ်ပြီးတော့မှစန္ဒဘတ်တွေပါအပြောင်းလဲမလုပ်ဘဲနဲ့ဂျန်နဲ့နေရာတွေတော့အပြောင်းလဲအချို့လွတ်သွားတယ်နာဗီခေတာတို့ပါလဲဝင်စားတယ်လီဗာပူးကိုကြည့်ရတာ pressing game ကောင်းတယ်သူ့ရဲ့ game plan တိုင်းကောင်းတယ်ဒါပေမဲ့ဘာလဲဆိုတော့ခန်းစစ်ကနည်းနည်းလေးမိနစ်ကပို solid ဖြစ်တယ်ဒီနှစ်ထပ်ကိုမိနစ်ကပို solid ဖြစ်တယ်ဒါပေမဲ့ဒီနှစ်ခန်းစစ်မှာပောက်သွားတဲ့အလုံးတွေက danger ကြီးတွေပဲ Brighton ကဂိုးသွင်းမတေချာတော့ defend ဖျက်ထုတ်သွားတဲ့အပိုင်းလေးတွေကိုမှ Alisson ဘက်ကလက်ဆွမ်းပြသွားတာပေါ့ Alisson အတွက်တော့ဒီနှစ်ရာသီ Golden Glove လို့ခေါ်တဲ့ clean sheet မှာသူ့အနေနဲ့နည်းနည်းလေး warrior ဖြစ်လာတယ်။ဘာကြောင့်ဆိုတော့တစ်ဖက်က Nick Pope ကဘန်လီအတွက်တော်တော်ကိုစွန့်ပြပြီးတော့ clean sheet 4ချိန်ယူထားတယ်။ဆိုတော့ Liverpool အတွက်တော့ England Premier League မှာအဝေးကွင်းကို73ပွဲနိုင်တယ်။
ဒီကြားထဲမှာမိုဟာမက်ဆာလက်စ်ကနှစ်ဂိုးသွင်းတယ်ထုံးစံတိုင်းပြ तू က top goal scorer race ကို chase လုပ်နေတယ်ဆိုတော့အရန်ကြိုးစားတယ်ခတိုင်းထပ်ပူကြိုးစားတယ်ပထမဂိုးသွင်းတယ်ဒုတိယဂိုးကတော့လှလှပပခေါင်းတိုက်သွားတယ်ဆိုတော့သူ့အတွက်တော့နှစ်ဂိုးရတဲ့အပြင် race မှာ19ဂိုးဖြစ်သွားတယ်ဒီနေရာမှာဆာလက်စ်ကချီးကျူးစရာက Liverpool ရဲ့ပွဲပေါင်း104ပွဲမှာဂိုးပါဝင်ပတ်သက်မှုဟာ100ရှိတယ်83ဂိုးသွင်းပြီးတော့28ဂိုးဖန်တီးပေးတယ်ဒါဟာတော်တော်ကို rate မြင့်တာဗျ Liverpool အနေနဲ့တော့အခုလောလောဆယ်မှာပရီးမီးယားလိနိုင်ပွဲ30ရပြီပြီးပွဲစဉ်34ပဲရှိသေးတယ်နိုင်ပွဲ30ဆိုတော့ဒါပရီးမီးယားလိသက်တမ်းတစ်လျှောက်မှာအစောဆုံးနဲ့ပွဲ30ပြည့်နိုင်တာရတယ်ဒီလိုပုံစံ record မျိုးကို1988ခုနှစ်ကမှတစ်ချိန်ရဘူးတယ်ပြီးတော့မှပြီးခဲ့တဲ့ရာသီ2018ဆက်ကူမှတစ်ချိန်ရတယ်အဲ့တော့တော့ပွဲ30ပဲနိုင်တယ်ဒီတစ်ချိန်နိုင်တာကတော့34ပွဲမှာ30ဆိုတော့အမတန်ကို performance ကောင်းကောင်းနဲ့နိုင်ခဲ့တာပါနောက်ဘန်လီကဝက်ဆန်ကိုအဝေးကွန်းမှာနိုင်သွားတယ်ဒီဘွဲကတာမန်ဘွဲတစ်ဘွဲပဲဘန်လီတို့က solid ဖြစ်တဲ့ဘွဲတစ်ဘွဲဆိုပေမဲ့ပြောချင်တာကဒီဘွဲမှာဆုံးဖြတ်ခဲ့တဲ့ VAR ရဲ့ဆုံးဖြတ်ချက်တခုပြောပြချင်တယ်ဗျ58မိနစ်မှာဝက်ဆန်ကသာမှာဘိုးဝင်ကိုဘန်လီရဲ့နောက်ခံလူထာကိုစကီကဒီ6ကိုခတ်မြင့်မြင့်ပဲကန်လိုက်တဲ့အချိန်မှာဒန်လူကြီးက VAR ခန်းတဲ့ဒန်လူကြီးက1မိနစ်ကျော်2မိနစ်လောက်စဉ်းစားဆုံးဖြတ်ပြီးတော့မှ yellow card ပဲပြတယ်ဆိုတော့ကျွန်တော်ပြောချင်တာကဟိုတနေ့ကဘွဲမှာဒန်လူကြီးတွေက inconsistent ဖြစ်နေတာကိုပြောချင်တာ Arsenal ရဲ့ဘွဲမှာထုတ်ခဲ့တဲ့အဒီနဂတိရရဲ့ဖြစ်ရသူတို့ဒီပုံစံတိုင်းထုတ်လိုက်တယ်ဆိုရင် intention ရှိလို့ထုတ်လိုက်တယ်ဆိုရင်ဒီလုံးကတိကျပေါက်ထုတ်ရမှာပြောချင်တာကအင်္ဂလန်ပရီးမီးယားလိဂ်ဒီတိုင်းအရေးချင်းမရှိဘူးဆိုတာပြောချင်တာတပွဲနဲ့တပွဲဆုံးဖြတ်ချက်မတူဘူးဆုံးဖြတ်ချက်မတူလို့သူတို့ဘယ်တော့မှ VAR ပြန်ကြည့်တာတော့မှသူတို့ထားတဲ့ standard မျိုးသူတို့ရှိမှမရှိဘူးသူတို့စိတ်ထဲမှာဗျာ high tackle ဖြစ်တိုင်းထုတ်ရမယ်ဆိုရင်ထုတ်ရမှာဒါပေမဲ့ခက်တာက high tackle ဖြစ်တဲ့ကိစ္စကိုဒီဘွဲမှာထုတ်ပြီးဒီဘွဲမှာမထုတ်ဘူးဒီလိုဖြစ်နေတဲ့ခါကျရင်ပေးသက်တွေကိုလည်းမေးလာတယ်ဘစ်တိန်ထုတ်နာမည်ကြီးသဆန်းလို့ဘာလို့မှအဲ့ tackle ပုံစံနဲ့ပြပြီးတော့ what is the difference between arsenal ရဲ့ racket နဲ့ဒီ racket ကဘာကွာလဲဒီ yellow card ကဘာကွာလဲဆိုပြီးသူတို့တိုင်းရှင်းထားတယ်ပြောချင်တာက inconsistent ဖြစ်တယ်ဘယ်တော့အခါမှတည်ငြိမ်မှုမရှိဘူးဒါကြောင့်2018ကမ္ဘာဖလားပြိုင်ပွဲမှာအင်္ဂလန်ဒိုင်ကြီးတွေတယောက်မှမယွေးခံရတာပါဆိုတော့အင်္ဂလိပ်မှာတော့ mike dean တို့တကယ် martin agerson တို့ michael oliver ဘာညာပေါ့ဗျာဒီလိုပေါ့ John Moss ဘာညာနာမည်ကြီးတိုင်းနေရှိတယ်ဆိုမဲ့ကမ္ဘာအဆင့်သွားတဲ့အခါမှာဒီတိုင်းလူကြီးတွေအကုန်လုံးတမ်းမဝင်ဘူးဒါကြောင့်2018ကမ္ဘာဖလားတစ်ခုလုံးမှာ FIFA ကပြည့်ပြည့်တသားပဲအင်္ဂလန် Premier League တိုင်းတယောက်မှမပါဘူးဒါဟာတန်တကပဲ West Ham ကတော့တကယ်အရေးပါတဲ့ crucial အိမ်ပွဲပွဲရှုံးသွားတာပေါ့တစ်ဖက်က Sheffield United ကအိမ်ပွဲမှာပဲ Wolverhampton ကိုနောက်ကျဂိုးနဲ့နိုင်လိုက်တယ် Wolves ကိုနိုင်လိုက်တဲ့ Sheffield United တွက်တော့ Sheffield United ကဥရောပပြိုင်ပွဲဝင်ခွင့်မျှော်လင့်ချက်ရှိနေတယ်ဆိုတော့ဒါအင်္ဂလန်ပရီးမီးယားလိမှာအခုကစားပြီးခဲ့တဲ့ပွဲစဉ်တွေရဲ့ standing ကိုကျွန်တော်တို့ကြည့်မယ်ဆိုရင် Liverpool က34ပွဲပြီးမှာ62မှတ်ရထားတယ်။နောက် Man City ကတော့69မှတ်နဲ့ဒုတိယနေရာမှာရှိပြီး Chelsea က60 Leicester City က59မှတ်ရတယ်။ပြီးတော့မှာ United ကတော့ပွဲရော55မှတ်နဲ့ Wolverhampton ကပုံမှန်တိုင်းပဲ52မှတ် Sheffield United က52မှတ် Arsenal က50ပြီးတော့မှာ Burnley က49မှတ်နဲ့အပေါ်တက်လာတယ်ဗျ။ဆိုတော့တန်းစီစုံထဲမှာတော့ Watford Watson က31မှတ်စီရှိနေတော့မယ်။အောက်ကVilla Bournemouth Norway City ကတော့29 ပေါ့ Top goal ဆိုတာမှာတော့ Vardy က22 goal ဖြစ်သွားပြီးတော့ Aubameyang က20 Salah က19 goal ဆိုတော့ race ကတော့အရန်ကောင်းနေတယ်မနေ့က La Liga ပွဲစဉ်တွေကိုကြည့်ရင် FC Barcelona အသင်းကနိုင်သွားတယ် Barcelona အသင်းကတော့ဗျာမနေ့ကထုံးစံတိုင်းသူတို့အနေနဲ့ကစားရတဲ့ပွဲမှာအဓိကမြို့ကံပြိုင်ပွဲဖြစ်တဲ့ Derby ပြိုင်ပွဲဖြစ်တဲ့ဒီ Espanyol Go Go Mission နိုင်တယ်ဒီပွဲမှာလည်းကျွန်တော်ပြောပြချင်တာ England Premier League နဲ့ထူးခြားတာ England Premier League လိုပဲလာလီဂါမှာလည်း high tackle နှစ်ခုဖြစ်ခဲ့တယ်။ကက်တလန်ဒါဘီမှာ50မှာလူစားဝင်လာခဲ့တဲ့ Ansu Fati ဟာတစ်ဖက်ကဘောလုံးသမားကို Eddie Nketiah ရဲ့ပုံစံနဲ့ဒါပေမဲ့သူကတော့လည်းလေဘောလုံးပုံမြင့်ပြီးတော့ကိုယ့်ဘက်ကခြေသလုံးကိုဖြတ်ကန်လိုက်တဲ့ပုံစံမျိုးဖြစ်သွားတာ။ဒါပေမဲ့သူ့ကို VAR ပြန်ချိန်ပြီး yellow card ပြပြီးတဲ့အချိန်မှာအနီကပ်ပြလိုက်တယ်။တစ်ဖက်က Espanyol ကစားသမားကလည်း PK ရဲ့ခြေထောက်အပေါ်ကိုဖြတ်နှင်းလိုက်တဲ့အတွက်ကြောင့်သူ့ကိုလည်းအနီကပ်ပြတယ်။ Walker initially အရင်ပြပြီးတော့မှအနီကပ်ပြတာပြောချင်တာက La Liga Dynasty ဟာ consistent ရှိတယ်။ England Premier League ကြတော့မဟုတ်ဘူး။ကြည့်ချင်တဲ့ပွဲကြည့်တယ်မကြည့်ဘူး။ La Liga ကတော်တော်များများကြည့်တယ်။မပေးကမှမပေးတော့ပဲကြည့်ချင်တဲ့ပွဲတော်တော်များအကုန်ကြည့်တယ်။Premier League ကဒီလိုမဟုတ်ဘူး inconsistent ဖြစ်နေတယ်ဗျာ La Liga ဘက်ကခု Barcelona ဘက်ကအမှန်တိုင်းပြောရင် Espanyol ကတန်းစစ်စုံနဲ့ရောက်တာတော့မှတသိန်းလုံးပိတ်ကစားတဲ့အခါဘလို့မှမဖောက်နိုင်ဘူးဘလို့မှမဖောက်နိုင်ဘူးဒီကိုလိုပတ်ဆယ်တော်တော်လေးကောင်းတယ်နောက်တယောက်စီထုတ်ခံပြီးအချိန်မှာ Espanyol ကနည်းနည်းလေး loose ဖြစ်သွားတဲ့ concentrate loose ဖြစ်တဲ့အချိန်မှာ Messi ပေးလိုက်တဲ့အလုံးကနေ Luis Suarez ကန်သွင်းသွားတာဆိုတော့အဲ့ဒီ goal နဲ့နိုင်တယ်ဆိုတော့ Espanyol အတွက်တော့ La Liga ကနေဒီ Siganda ကိုတန်းစင်သွားပါပြီ Barcelona အတွက်တော့ Champion ဆုထွက်ကိုထိုက်တဲ့ alive ဖြစ်နေတယ်ဆိုပြီးအမှန်တိုင်းပြောရင်တော်တော်ကို Champion ရှိတယ်လို့ဖြစ်သွားပြီဒါပေမဲ့ Luis Suarez ပါဝင်ကစားမလို့အားလုံးကယုံကြည်မှုရှိတယ်ဒါပေမဲ့ဒီနေရာမှာတစ်ချက်ပြောချင်တာက Barcelona အသင်းရဲ့နီးပြားရဲ့ view ဟာသင်းလုံးပိတ်ကန်နေတဲ့ view ဟာကို pass the ball ကြီးပဲလုပ်နေလုံးဝမဒါတိုင်းဖြစ်တယ်မှာဒါတိုင်း impact ဖြစ်နိုင်တဲ့ formation မျိုးတုံးပါမှာ
diga piat na ga basuna ha position ni all position a mya ji ya da ba me ta bwa lou ma go pao kan tu na chei me ya go pao te mu byo da so lo da ha long wa go ma long lao te basuna ye swan saung ye ba pyo jin na ga ကိုကိုတိုက်စစ်ဖွင့်တဲ့အသင်းတွေကိုပါဆိုနာနေတဲ့ဂိုးတုံးကအများကြီးရပါမယ်ကိုကိုစုပြုံပိတ်ဆို့ကစားတဲ့အသင်းတွေမှာဘလို့ကစားရမယ်ဆိုတာကိုသူတို့သိဖို့လိုတယ်ဒါဟာမီးပြခီကီစတီယန်နဲ့ပဲဆိုင်တယ်ဟိုတနေ့ကဗီလာရီယယ်လို့ပွဲမြို့မှာ opening game မှာအမက်ဆီကိုနံပါတ်10ဦးနေမှာထားတာမှန်ပြီမဲ့ဒီနေ့လို့ပွဲမြို့မှာနံပါတ်10ဦးနေမှာထားတာမှာလူဝီဆွာရက်ဇ်နှစ်ယောက်ထဲအရှိမှာဖောက်လာတော်တော်ကိုခတ်တယ်မက်ဆီကိုအနည်းဆုံး5-6ယောက်ကတ်ထားတဲ့အခါမှာဘလို့မှလှုပ်လို့မရတော့ဘာဆိုနာတိုက်စစ်ကလုံးလုံးကိုသိနေတယ်ဒီကပြဿနာကနီးပြရဲ့ view ဟာတော်တော်ကိုအားနေတယ်ဆိုတာကိုပြောချင်တာပါမနေ့ကလာလီဂါပွဲမှာပဲ Villarreal က Champions League ဝင်ခွင့်မျှော်လင့်ချက်အမီလေးပဲ Getafe ကို3ဂိုးတိုးနဲ့9 B Real Betis ကလည်း9နဲ့ဆိုတော့ Villarreal မှာ Santi Casola 2ဂိုးသွင်းတဲ့အတွက်ကြောင့် Arsenal ပြီးတဲ့တော့လွမ်းမိုးပွဲရပေါ့ Napoli လည်းနိုင်သွားတယ် Napoli က away ကွက်မှာ Genoa ကို2ဂိုးတိုးနဲ့9နဲ့ Fiorentina ကတော့တေချာပြီးတော့ Torino ကနောက်ကလိုက်ကစားပြီးတော့9လို့ Roma လည်းပါမကိုနောက်ကလိုက်ကစားပြီး9သွားတယ်ဆိုတော့ Henry Mkhitaryan ဂိုးသွင်းခဲ့တယ်ဆိုတော့ဒါ Italy စီးတွေမှာတော့ Juventus ကအမှတ်ဖြတ်ထားဆဲဖြစ်ပြီးတော့ခြေနေကောင်းတယ် La Liga မှာတော့ Real Madrid ကတော့ပန်းပန်လျက်ဖြစ်နေတာပေါ့ခြေစွမ်းတီတီငြိမ်နေတဲ့ပဲပန်းပန်လျက်ရှိနေဆိုတော့ဒါကဒီတစ်ပတ်ကစားခဲ့တဲ့ပွဲစဉ်တွေရဲ့စိတ်ဝင်စားစရာပွဲစဉ်တွေအကြောင်းပါဆိုတော့စိတ်ဝင်စားစရာပွဲစဉ်တွေက Barcelona အသင်းအနေနဲ့လက်ရှိဒီနီးပြ KK Stadium နဲ့တခုတည်းသောမျှော်လင့်ချက်ဖြစ်တဲ့ Europa Champions League ပြိုင်ပွဲမှာဘယ်လောက်ထိအခွင့်အရေးရှိမလဲဘလုံးချပြည့်တဲ့တွေကတော့ဘလုံးမျိုးမြင်လဲကိုမမဝင်ရောက်ပြီးမှတ်ချက်ပေးပါဟိုတနေ့ကအက်ဒီနဂတ်တီးယားရဲ့အနီကတ်နဲ့ဒီနေ့ဖာကော့စကီဝါကက်ထားမှာဘာတွေကွာဟမှုရှိလဲလာလီဂါဘက်မှာအန်ဆူဖာတီးအနီကတ်နဲ့ဟိုဘက်ကအဒီကတ်အက်စပန်ယောအနီကတ်ဟာတန်းတူဖြစ်တယ်ဒါဟုတ်ကျွန်တော်ပြောပြချင်တာလာလီဂါနဲ့ဘာပြောလဲဘာကြောင့်အင်္ဂလန်တန်းတူကြီးတွေရဲ့အရေးချင်းကဘလောက်ထိအားနည်းနေတာလဲမန်ချက်စတာစီးတီးကရောလက်ရှိပေါ်ဖော်မန်းရနောက်ရာသီမှာဘလောက်ထိဆွမ်းဆောင်နိုင်မလဲလီဗာပူးအနေနဲ့မန်ချက်စတာစီးတီးရဲ့လက်ချံ၄ပွဲအလိုစီးတီးရဲ့ရမှတ်တရာကိုကိုမတ်၃ပွဲနိုင်သူချိုးမှာပါအဲ့ဆန်ချင်းကိုချိုးနိုင်ပါမလားဆိုတော့ကိုမတ်မှာဝင်ရောက်မှတ်ချက်ပေးရေးသားကြပါလို့ပြောရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်နေနော်